္ဂလာပါရှင်မင်္ဂလာပါရှင်သတင်းစာဘောကဖက်ဆရာများအစီအစဉ်အနေကြိုဆိုပါတယ်ဒီကနေ့ဧပြီလ25ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေထဲကစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုဖက်ပြတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီအစီအစဉ်ကိုကျွန်မဆုစုတွင်နဲ့အတူကျွန်မဆုစုနိုင်တို့ကတင်ဆက်ပေးမှာပါရှင်ဟုတ်ကဲ့ပါဆုစုရဲ့ဒါသတင်းစာတွေရပါဘောเนาะဒါဆုစုနဲ့ထွက်လာပြီးဟိုမျက်နှာဖုံးသတင်းတွေရပါတယ်ထူးခြားလေးပြပြပေးပါအောင်ရှင်ဟုတ်ကဲ့ပါမျက်နှာဖုံးသတင်းတွေထဲမှာပေါ့နော်ပထမအဆုံးပြပြချင်တာကတော့မြန်မာတိုင်းမှာပေါဝင်တဲ့သတင်းမှာတင်နာခေါ်ယူမှုများတင်နာစီးမြင်များလက်တလုံးချဆောင်ရွက်မှုပြင်းပြထန်ထန်အရေးယူသွားမည်ဟုနိုင်ငံတော်တမန်ရထပ်မံသတိပေးဆိုတဲ့သတင်းမှာဒါကတော့သူတို့ရဲ့ဗန်နာရေးကော်မရှင်အစည်းအဝေးမှာပေါ့နော်တမန်ရကနေပြီးတော့အသိပေးလိုက်တာပါဟုတ်ကဲ့ပါနောက်ထပ်သတင်းတစ်ပုဒ်ကတော့ The Voice Daily မှာဖော်ပြထားတဲ့ပေါ့နော်မျက်နှာဖုံးသတင်းမှာမြေဆုံစီမံကိန်းနှင့်ပတ်သက်၍ဒေါ်အောင်ဆန်းစုကြည်တရုတ်တမန်တော်ကိုပြပြတသားအရေးဆိုရင်အရက်ဘက်အဖွဲ့အစည်းများလူလားဆိုတဲ့သတင်းမှာဒါကတော့ဒီတိုင်းမင်္ဂပုပ်ကိုရဲ့ပေါ့နော်တရုတ်ပြည်ခီးစဉ်အတွဲမှာပေါ့ဒီလိုမျိုးပြောဖို့အတွက်ကိုဒီအရက်ဘက်အဖွဲ့အစည်းတွေကလူလားနေကြတာပါဟုတ်ကဲ့ပါဟုတ်ကဲ့ပါနောက်ထပ်သတင်းတစ်ခုကတော့ 7day daily မှာဖော်ပြထားတဲ့သတင်းမှာဒါကတော့ရန်ကုန်ဆေးရုံကြီးတွင်အပူရှက်လူနာတအူးဆေးကုသမှုခံယူဆိုပြီးတော့ပေါ့နော်မျက်နှာဖုံးသတင်းတင်ထားတာပါဒါကတော့ဒီအခုရက်ပိုင်းအတွင်းမှာပေါ့နော်ဒီရန်ကုန်တိုင်းဒေသကြီးမှာဆိုလို့ရှိရင်လည်းအပူချိန်တွေကအရန်ကိုမြင့်တက်နေတာပေါ့ဒါပြည်သူတွေအနေနဲ့အထူးသတိထားရမယ်ကိစ္စတစ်ခုပဲပေါ့နော်ဟုတ်ကဲ့ပါအခုဆိုလို့ရှိရင်ဒါဘကိုးမှာဆိုလို့ရှိရင်ပေါ့နော်အပူချက်လူနာတွေရှိတယ်ဒါဆေးရုံကြီးတင်ထိုင်နေမှာအခုဆိုတိုးတေဆုံးသွားတယ်လို့လေးဒါသိရတယ်ပေါ့နော်ဟုတ်ကဲ့ပါဒါအပူပြင်းနေရသူဆိုတော့ပေါ့နော်ပြည်သူတွေအနေနဲ့ဒီရာသီဥတုမှာအထူးကူးစိုက်ဖို့လိုအပ်ပါတယ်ရှင်ဟုတ်ကဲ့အဘော်အနေနဲ့ကတော့ဒီ voice မှာပါဝင်တဲ့အဘော်လေးကိုရွေးချယ်ထားပါတယ်ဒီမှာ editor ကခေါင်းစဉ်ပေးထားတာတော့ပေါ့နော်ရဆိုရင်အများကြီးတို့သမီးကိစ္စမှာလည်းသင်ခန်းစာယူပါဆိုပြီးတော့ဒီမှာရေးသားထားပါတယ်။ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ဟာဆိုလို့ရှိရင်ဒုတိယအကြိမ်မြောက်ရဲဝဲနဲ့ပိုလန်မှနိုင်ငံတကာပူးပေါင်းဆောင်ရွက်ရေးဖွဲ့ရန်တက်ရောက်ဖို့အတွက်ကိုတရုတ်ပြည်သူသမ္မတနိုင်ငံမြို့တော်ဘေကျင်းသို့ဒီကနေ့မှရောက်ရှိနေကြောင်းသိရပါတယ်နဲ့။မြန်မာနိုင်ငံ၏အရေးကြီးသောအင်္ဂလိပ်နိုင်ငံတနိုင်ငံဖြစ်တဲ့ဒါတရုတ်နိုင်ငံကိုပေါ့နော်ဒေါအောင်ဆန်းစုကြည်ကယခုတစ်ချိန်တော့ရောက်တဲ့တဲ့င်းကိုလည်းမြန်မာပြည်သူများနဲ့လည်းမြမအရေးလေးလာစောင့်ကြည့်သူများကအထူးပင်စိတ်ဝင်တစားဖြစ်လျက်ရှိသည်ကိုလည်းသတိပြုမိပါတယ်တဲ့အထူးသဖြင့်လည်းမြန်မာတရုတ်နပြည်ထောင်ကြားကလည်းပြဿနာကြီးဖို့တွေဖြစ်နေသည့်မြေဆုံစီမံကိန်းအပိတားရဲ့ဆိုင်းစေလိုကြသောမြန်မာပြည်သူအများစုကစိတ်ဝင်တစားသိရှိနေကြသည့်တဲ့င်းတစ်ပုဒ်လေးဖြစ်နေပါတယ်တဲ့ဒေါအောင်ဆန်းစုကြည်နဲ့လည်းတရုတ်ပြည်ခီးစဉ်အတွင်းတရုတ်ကောင်းဆောင်များနဲ့တွေ့ဆုံကအေယာဝတီကိုပြန်လည်ရွေးယူနိုင်မည့်အခြေအနေဖြစ်အောင်ဖြန့်တီးမိတော့ဒါမှမဟုတ်ကုလသမဂ္ဂလုံခြုံရေးကောင်စီအမြဲတမ်းအဖွဲ့ဝင်တိုး၏ဗီဒီယိုအာဏာသုံးပိုင်ခွင့်နဲ့လည်းအေယာဝတီကိုအလေးအလီလုပ်ရသည့်အထိဖြစ်လာမည်လို့စသည့်မိခွန်းတို့အပါအဝင်နဲ့မိခွန်းပေါင်းမြောက်များစော်ကိုမြန်မာပြည်သူများသိလိုနေရှင်ဖြစ်ပါတယ်တဲ့အရင်အစိုးရလက်ထက်ကနေပြီးတော့ဒါပြည်ထောင်စုအဆင့်ဝန်ကြီးတူကပြောခဲ့တဲ့စကားကိုလည်းအိန္ဒိယမှာပြန်ပြီးတော့ဒါပြန်နေပေါ့နော်အမေတရတက်မိပါတယ်တဲ့သူပြောထားတာကတော့ပေါ့နော်ကျွန်တော်တို့ကတရုတ်ကိုကြောက်ရတယ်တဲ့ဒီစကားကိုကြည့်မယ်ဆိုလို့ရှိရင်ပေါ့နော်လွတ်လပ်တော့အရှုပ်ရှာအာဏာပိုင်နိုင်ငံတနိုင်ငံထွေးနေတဲ့နေထိုင်ကြသည့်မြန်မာတို့အတွက်လွန်စော်နာခဆရာကောင်းသည့်တင်းစကားတစ်ခွင်ပင်ဖြစ်ပေသည်တဲ့သို့တော်လည်းတရုတ်မြန်မာတန်တမန်ဆက်ဆံရေးတစ်ခုတည်းသာမကနေဆက်ကုံသွေးရေးအပေါင်းဝင်အခြားအရေးကိစ္စတွေကိုအတွင်းကြကြတည်သူများအနေနဲ့မူလည်းတရုတ်ဟာဆိုလို့ရှိရင်ပေါ့နော်မြန်မာနိုင်ငံဤအညာအတော်များများကိုကင်ထားသည့်အနေထားသို့ရောက်ရှိနေသည့်အချက်ကိုကောင်းစွာသတိပြုမိမိဖြစ်ပါတယ်နဲ့ဒီအတွက်ကြောင့်ပေါ့နော်တရုတ်ကိုမကြောက်လင်းတော်လဲသတိကြည်ကြည်အမျောအမြင်ရှိရှိနေပေါ့နော်ဆက်ဆံရမည်သူအဖြစ်တော့သတ်မှတ်ရမည်ပင်ဖြစ်ပါတယ်နဲ့အေယာဝတီကိုပြန်လည်ရေးယူကြမည်ဆိုသောကိစ္စနဲ့ပတ်သက်ပြီးတော့ပြည်သူများအကြားသဖော်ထားကြွေလင်မှုအငင်းပွားမှုများဆွတ်ဆွတ်ရော့ရော့ဖြစ်ပေါ်ခဲ့သည်ကိုတွေ့ရမည်ဖြစ်ပါတယ်နဲ့မိတို့ပင်အငင်းပေါ်ကလည်းအုပ်စုကွေများဖြစ်နေကြသည်ဖြစ်စေလေအရာဝတီကိုကေတင်လိုမြေဆုံစီမံကိန်းအဆုံးတက်စေလိုတဲ့စိတ်ဆန္ဒကတော့လေတူညီနေမယ်မှာအသေးချပင်ဖြစ်ပါတယ်လေနောက်ဆုံးအေဒီတာရေးသားထားတာကတော့ပေါ့နော်မူလဝတ္တပညာရှင်တို့ဤစကားနဲ့ပြောဆိုရမည်ဆိုလို့ရှိရင်ဒါမြန်မာပြည်ကြောင့်လေအရာဝတီဖြစ်လာတာမဟုတ်ပင်နဲ့ပေါ့နော်အရာဝတီကြောင့်မြန်မာပြည်ဖြစ်လာရှင်းမှန်ဖြစ်ပါတယ်နဲ့တရုတ်ပြည်ခီးစင်မှာဒေါအောင်ဆန်းစုကြည်အနေနဲ့လေမြေဆုံအရာကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်အေယာဝတီရောအေယာဝတီကိုရှင်းမြတ်လို့ဒီမြန်မာပြည်သူတွေကိုပါလဲပန်းနိုင်ရအောင်မိတို့ကျိုးပန်းဆောင်ရွက်နိုင်မည်နည်းဟူဒီကိုလဲမိသူများတက်အပ်ပြောနိုင်မည်မဟုတ်ပါလဲဒီအတွက်ကြောင့်ပေါ့နော်လာမည့်အနာဂတ်ကာလများမှာမြေဆုံထမ်းမကသေးသောပြဿနာကြီးမြောက်များစွာရှိလာနိုင်သည်ဟူသောအချက်ကိုမြန်မာပြည်သူများမှတိုင်းရင်းသားညီကောင်မောင်နှမများအနေနဲ့လဲအထူးတတိထားပြီးတော့မြေဆုံကိုသင်ခန်းစာယူကပြင်ဆင်ထားကြရမည်အကြောင်းပေါ်ပြလို့ရင်ဖြစ်ပါတယ်ဆိုပြီးတော့ဒီမှာ editor ကရေးသားထားတာပဲဖြစ်ပါတယ်။ဒါကြတော့ဗောနော်ဒီမြေဆုံစီမံကိန်းနဲ့ပတ်သက်ပြီးတော့ပြည်သူတွေသင်ခန်းစာယူဖို့အတွက်ကို editor ကဒီမှာရေးသားဖော်ပြထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါ။
Now that the Nabo Ninabono, the boys dealing my popia tarred the Nintaku, Papia Bijimare, Dagaro, Yamatamor and Tonya, Dom Yamato, Bumi, Suta DSM, Musa, Tile, and Chowsingo, Dessin, Navy Hu, Tamarokawe, Uzijo, Bujo Muji, Mayang Langa, debut Pyojajan defense, Walter and Diagani, Bio Popia Tavare. လေးရင်တွေဟာထုတ်လို့ရေယုံထဲမှာရှိနေပါတယ်သဘောတူညီချက်ကိုအကောင့်ထဲပေါ်မှာဖြစ်ပါတယ်ဆိုပြီးတော့ဒီမြန်မာတပ်မတော်အကြီးအကဲကအကြီးအကဲကပေါ့နော်မော်စကိုသူရောက်ရှိနေစဉ်မှာရုရှားခြေစိုက်သတင်းဌာနတစ်ခုကိုပြောကြားခဲ့တာပါနောက်ထပ်ဆက်ရှိခုနှစ်ကသဘောတူထားခဲ့တော့နှစ်ဖက်စာချုပ်အရဆိုပါလေယင်များပို့ဆောင်ပြီးအစီအစဉ်ဖြစ်လာခဲ့ခြင်းဖြစ်သည်ဟုပေါ့နော်ဗိုလ်ချုပ်မူကြီးကနေပြ
မှာယူခြင်းပါဝင်ခဲ့ပါတယ်စုတတီ SMD စတုထမျိုးဆက် SU အမျိုးအစားရုရှားလုတ်ဖိုက်တာချက်များဖြစ်ကရုရှားကုမ္ပဏီကထုတ်လုပ်ခြင်းဖြစ်ပါတယ်လေသူရဲ2ယောက်စီဖိုက်တာချက်များသည်လေချောင်းတိုက်ပွဲများလေရင်စီးခြင်းထိုးခြင်းများဝေဟင်မှမြေပြင်တိုက်ပွဲများအတွက်ပြင်ဆင်ထားခြင်းဖြစ်ကပဲ့ထိန်ပစ်ခတ်ချိန်မွေးစနစ်လည်းပါဝင်ပါတယ်ထိန်းချုပ်မှုစနစ်ကိုအဆင့်မြင့်တင်ထားတဲ့အင်ဂျင်များလည်းပါဝင်ကြောင်းပေါ်တော့မူရင်းသတင်းတရက်ကနေပြီးတော့ဖော်ပြထားပါတယ်ဟုတ်ကဲ့ပါဒါကတော့ဘူဂျုံမူရင်းမင်းအောင်လှိုင်ကပေါ့နော်ဒီကာချုပ်ကနေပြီးတော့ပြောကြထားတာပါဟုတ်ကဲ့ပါဒုတိယသတင်းတပုတ်အနေနဲ့ကတော့ဒီ7 day မှာရေးသားထားတဲ့သတင်းတပုတ်ကိုပြောပြပေးပါမယ်ဒီမှာသတင်းကောင်းစဉ်ပေးထားတာတော့ဗောနော်ရောင်ငင်တွင်လေလေပြင်းနဲ့မိုးကြိုးကြောင့်ဗောနော်လူတူဦးသေးလေတင်းနေဆိုင်ခင်းများနဲ့အင်ရှင်2000ကျော်ပျက်စီးတော့တယ်ဆိုတဲ့ဒီသတင်းလေးပါရှင်ရှမ်းပြည်နယ်တောင်ပိုင်းနဲ့လေအရှေ့ပိုင်းမြို့နယ်အရှုံမှာ April 23ရက်ညနေပိုင်းကဗောနော်ပြင်းထန်တဲ့မိုးသီးကြွေကြမှုနဲ့လေလေပြင်းတိုက်ခတ်မှုတွေဖြစ်ပေါ်ခဲ့ပြီးတော့အဆိုဆုံးကြုံတွေ့ခဲ့သည့်ရောင်ငင်မြို့နယ်မှာဆိုလို့ရှိရင်ဗောနော်အင်းရှင်2000ခန့်ပျက်စီးကလည်းလူတူဦးသေဆုံးပြီးစိုက်ခင်ဧကများစွာထိခိုက်ပျက်စီးခဲ့ပါတယ်တဲ့တာရှိလေးမိုင်းဖြဲကျိုင်းထုံနဲ့ရောင်ငယ်မြို့နယ်မှာဆိုလို့ရှိရင်ပေါ့နော် April 23ရက်နေ့မွန်းလွန်3နာရီမှာလည်းညနေ5နာရီအချိန်ခန့်အတွင်းမှာပေါ့နော်မိုးသီးများကြွကြပြီးလည်းလေပြင်းတိုက်ခတ်ခဲ့ပါတယ်တဲ့မိုးသီးတွေဟာဆိုလို့ရှိရင်ပေါ့နော်ကျဲဦးအွေခန့်အများဆုံးဖြစ်ပြီးတော့လက်သီးဆုပ်အွေခန့်မိုးသီးများပါဝင်သည်ဆိုပြီးတော့ဒေသခံတွေကပြောထားပါတယ်ဒီမှာသူတို့ပြောထားတာတော့ပေါ့နော်မိုးကမလျော်တော့လေမလျော်လို့လေလျော်တယ်မိုးသီးတွေပဲလျော်ကြတယ်လေအသီးကင်းအပွင့်ရှိသည်မြဘာမှမကျန်ဘူးဆိုပြီးတော့ဒီမှာလိမ္မော်နဲ့လေထော့ပဲသီးပင်များစိုက်ပျိုးထားတဲ့တောင်သူမမအေးကပြောထားတာဖြစ်ပါတယ်ဖွေးဖွေးလုံနေသောမိုးသီးများဟာဆိုလို့ရှိရင်ပေါ့နော်စိုက်ခင်းများအတွင်ပြန့်ကျင်းနေပြီးတော့ပျက်စီးဆုံးရှုံးမှုအလွန်ကြီးမားတဲ့အတွက်ရောင်ငန်ဒေသခံတောင်သူတို့ကညှိတော်နေကြပါတယ်နဲ့လက်ဖက်ကော်ပီထော့ပဲတင်းချင်းလိမ္မော်ပင်တွေအသီးကင်းတွေအကုန်ကြွကြကုန်တွေမကျန်တလောက်ပဲဆိုပြီးတော့သူကပြောထားပါတယ်ပျက်စီးခဲ့သောတင်းနေဆိုင်ခင်းတွေကိုလည်းမြေပြင်ကွင်းဆင်းစစ်ဆေးနေပြီးတော့စည်ရင်းကောက်ယူနေသည်ဆိုပြီးတော့လေဒီမှာရှမ်းပြည်နယ်စိုက်ပျိုးရေးဦးစီးဌာနဦးစီးမှုဦးတင်ဦးကြိုင်ကနေပြီးတော့ဒီမှာပြောထားပါတယ်ရှမ်းပြည်နယ်အစိုးရဖွဲ့ဝင်များနဲ့ဌာနဆိုင်ရာတာဝန်ရှိသူတွေလွတ်တော်ကိုယ်စားလှယ်တွေကပေါ့နော်ရောင်ငယ်မြို့နယ်အတွင်းကိုဒါမြေပြင်ကွင်းဆင်းစစ်ဆေးတဲ့အခါမှာဧပြီလ24ရက်နေ့မွန်းလွန်3နာရီခန့်အထိရက်ွက်ကျေးရော်စီခုမှာဆိုလို့ရှိရင်ပေါ့နော်နေအိမ်2000ကျော်ထိခိုက်ပျက်စီးခဲ့တယ်ဆိုပြီးတော့လေရှမ်းပြည်နယ်ဘေးအန္တရာယ်စီမံခန့်ခွဲမှုဦးစီးဌာနဦးစီးမှုဦးစိုးနိုင်ကဒီမှာပြောထားပါတယ်နိုင်ဤပိုင်းသာကြောင်းသောလေပြင်းတိုက်ခတ်မှုနဲ့လေမိုးသီးကြွကြမှုကြောင့်လေနေအိမ်2000ကျော်မှအိမ်အမိုးတက်ချွတ်ရေး8000ကျော်ပျက်စီးခဲ့တယ်ဆိုပြီးတော့လေသူကပြောထားပါတယ်လေပြင်းနဲ့အတူလေမိုးကြိုးလေးပစ်တည်တဲ့အတွက်ပေါ့နော်အမျိုးသားတအုပ်သေးဆုံးခဲ့တယ်ဟုသူကပြောပါတယ်ရောင်ငယ်မျိုးနဲ့တခုတည်းတွင်ပျက်စီးဆုံးရှုံးမှုတန်ဖိုးကျပ်သိမ်း3800ကျော်ရှိကြောင်းတာဝန်ရှိသူတွေကကနဦးတွက်ချထားတာပဲဖြစ်ပါတယ်ဒီပျက်စီးမှုတန်ဖိုးစည်ရင်းကိုကြည့်မယ်ဆိုလို့ရှိရင်ပေါ့နော်တီးနံစိုက်ခင်းများပျက်စီးမှုမပါဝင်ပေနဲ့လေစည်ရင်းကောက်ယူနေစေဖြစ်တယ်ဆိုပြီးတော့လေပြည်နယ်လက်တော်ကိုယ်စားလှယ်ဦးအေးမင်းဆိုကဒီမှာပြောထားတာပဲဖြစ်ပါတယ်။တိပင်းစာပင်တွင်အရင်ဆုံရှုံတာမို့ဒီနေ့အတွက်တောင်သူတွေကြက်တင်ပြီဆိုပြီးတော့လည်းဒါတောင်သူတူကပြောထားပါရဲ့ရှင်။မမျော်လင့်သောသဘာဝဘေးကြောင့်လည်းအထိနာခဲ့တဲ့အလျင်မြန်ကူညီပေးပါရင်တောင်သူများကချမ်းပြင်းနေအစိုးရထံကူညီတောင်းခံခဲ့ပါတယ်ဆိုပြီးတော့လည်းဒီမှာသတင်းမှာဖော်ပြထားပါတယ်။ဒါကြတော့ဗောနချမ်းပြင်းနေမှာဒါလေပြင်းတိုက်ခတ်တဲ့အတွက်ဗောနလူသေဆုံးမှုတွေရှိခဲ့တယ်။အခုဆိုလို့ရှိရင်ဗောနဒါတီးနေစိုက်ခင်းနေပါဒါပျက်စီးဆုံးရှုံးမှုတန်ဖိုးတွေကတော်တော်များတာကိုတွေ့ရတယ်ဗောနဒါကတော့ကြုံတွေ့ရတယ်ဒါသဘာဝအပင်အနေရေပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါနောက်ထပ်သတင်းတစ်ခုကတော့မြန်မာတိုင်းမှာဖော်ပြထားတဲ့သတင်းတပုတ်ကိုဖော်ပြပေးချင်ပါတယ်ခွေးကိုက်ခံရသည့်လူနာကုသရေးဌာနများမြန်မာနိုင်ငံအနှံ့အပြား၌ဖွင့်လှစ်သွားပြီဆိုတဲ့သတင်းမှာခွေးကိုက်ခံရသည့်လူနာများပြည်စုကုသရေးဌာနများကိုမြန်မာနိုင်ငံအနှံ့၌ဖွင့်လှစ်သွားပြီဖြစ်ကြောင်းကျန်းမာရေးနှင့်အားကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမြင့်ထွေးကဧပြီလ22ရက်နေ့ပေါ့နော်နေပြည်တော်မှာပြုလုပ်တဲ့အဆိုပါဝန်ကြီးဌာနရုံးမှာပြုလုပ်တဲ့ခွေးကိုက်ခံရတဲ့လူနာကုသရေးဌာနများခွေးကိုက်ခံရသည့်လူနာကုသရေးဌာနများဖွင့်လှစ်နိုင်ရေးရှင်းလင်းတင်ပြမှုအစည်းအဝေးမှာပြောကြားခဲ့တာပါပြည်ထောင်စုဝန်ကြီးကပြောကြားရာတွင်
ခွေကိုက်ခံရသည့်လူနာများပြုစုရေးဌာနများဖွင့်လှစ်ခြင်းဖြင့်လူနာများအားပုံမစနစ်ထိရောက်စွာကုသနိုင်ပေမည်ဖြစ်ပြီးစေးလေလွင့်ဖြစ်မှုကိုလည်းများစွာလျှော့ချနိုင်မည်ဖြစ်ကြောင်းနိုင်ငံတော်၏ဖန်တာငွေများကိုလည်းပုံမအကျိုးရှိထိရောက်စွာဆောင်ရွက်နိုင်မည်ဖြစ်ကြောင်း အခြားလိုအပ်သည့်တိုင်းဒေသကြီးပြည်နယ်အသီးသီးတွင်လည်းထပ်မံဖွင့်လှစ်သွားမည်ဖြစ်ပြီးဒေါ်ပိုက်စင်နာများဖွင့်လှစ်သည့်အခါပြည်သူများသိရှိ၍ကျန်းမာရေးစောင့်ရှောက်မှုလာရောက်ခံယူနိုင်ရန်အတွက်ရုပ်မြင်သံကြား၊ရေဒီယို၊သတင်းစာများစသည်တို့မှအသိပေးရမည်ဖြစ်ကြောင်းပေါ်တော့ပြောကြားသွားပါတယ်။ကျန်းမာရေးအကစားဝန်ကြီးဌာနကထုတ်ဝေထားသည့်ခွေးဥပြံယောဂကာကွယ်နှိမ်နှင်းရေးလမ်းညွှန်စာအုပ်များကိုကမ
Ravis ne bono, Ravis ne kanyibi, kene any pisayan, pubian moment towayan, Madame Yas, seeing the amiagole, Kimmy Gumbida, sene a don't puye sawyer domi pibi, dobai senamia, and miazon pulling sawyer naedra, lua the miau bono, bamboo sawyer domi pijang bidansu when you got your suit habare. Tobin, quayubian yoga gawaze go, jodare do tunanjasa, kabajamae, puega, di mabutadi, Jotiamu dandu pibi, sewa gojamu towa da dado, yibiatan, yibiado tunanjango, jajabimia, don't you sound your nami pibi, quayubian yoga sanya, beson chongo, don't that mumia sound your lia shibi, kabajamae, puay, quayubian yoga sanya, jambi, a puetama, janya miagule, ya domi pijang diabare. မြန်မာနိုင်ငံတွင်ခွေကိုက်ခံရသူအရေအတွက်မှာတစားတစားများပြားလေးရရှိရာရရှိထားသောစီးရင်စီရများအရ၂၀၁၈ခုနှစ်တွင်လူဦးရေ၃၉000ကျော်ရှိပြီးဝင်ကြီးဌာနကနှစ်လိုက်ခွေဥပြန်ယောဂကာကွယ်ဆေးနှင့်ခွေဥပြန်ယောဂကုသမှုပစ္စည်းများကိုဝယ်ယူလျက်ရှိရာ၂၀၁၈-၂၀၁၉ဖန်တာနှစ်မှာငွေကြေး၅၀၀၀တမလေးဘီလီယံပိုကံပေါ်နော်ဝယ်ယူထားကြောင်းသိရပါတယ်။ဒါတော့ကျွန်မရေဝင်ကြီးဌာနကနေပြီးတော့ပေါ့နော
ဲ့ဒီကျမရေးစင်နာရီကိုဖွင့်လှစ်သွားမယ်ဆိုပြီးတော့ဗောနော်ပြောထားတာပါဟုတ်ကဲ့ဟုတ်ကဲ့ပါအခုဆိုလို့ရှိရင်ဒါလမ်းဘေးခွေတွေအားလေးပေါ်ပြလာလေးဗောနော်ခုလိုမျိုးဒါခွေမြန်ကကွေးစထုံးမြန်စင်တာရီဖွင့်ပေးသလိုဒီလမ်းဘေးခွေတွေကိုလေးဗောနော်ဆိုရအနေနဲ့ဒီစားထိန်ပေးဖို့ဗောနော်ထိန်ရှုပ်ပေးဖို့လိုအပ်ပါတယ်ဟာဘီခဲရဲ့ရပိုင်းတွင်းအားဆိုလို့ရှိရင်လေရန်ကုန်တိုင်းဒေသကြီးမှာဗောနော်ခလင်းငယ်တူတာခွေယူပြန်ယောဂါကြောင့်ဗောနော်ဒီရန်ကုန်ဆေးရုံကြီးမှာတည်ဆုံတော်ရေးဆိုပြီးတော့ဒီတင်းလေးမှာဖော်ပြချက်ရဲ့တွေ့ရပါလိမ့်ရှင်ဟုတ်ကဲ့ပါနောက်ဆုံးအနေနဲ့ကာတွန်းလေးကိုပြောပြပေးပါမယ်ကာတွန်းကတော့ဒီကနေ့ဒါစံတော်ချိန်သတင်းစာမှာပါဝင်တဲ့ကာတွန်းလေးကိုရွေးရှိထားပါတယ်ရှင်စံတော်ချိန်ရဲ့စာမျက်နှာ18မှာပါဝင်တာပါကာတွန်းဆရာကတော့အစဉ်တိုင်းဖြစ်ပါတယ်သူ့ရဲ့ကာတွန်းလေးကိုရှုစားကြည့်ကြပါအောင်ရှင်ဟုတ်ကဲ့ပါကျမတို့ရဲ့သတင်းစာပေါ်ကဖတ်စရာများအစီအစဉ်ကိုဒီကတုံးပြခွင့်နဲ့ပဲအဆုံးသတ်ချင်ပါတယ်ရှင်ဒီ VPO ကြည့်ရှုနေကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်